ဒီနေ့ပွဲတွေကတော့ကျွန်တော်တို့ဟိုလေဖတ်နဲ့လည်းနဲ့ဆိုင်နေနောက်တစ်ခုကတော့ကျွန်တော်တို့မပြောဘူးတဲ့တော့ပတိတစ်ခုပေါ့ကျွန်တော်ရွေးပြီးတော့ပြောရပေါ့နော်ဆိုတော့အဓိကကတော့ကျွန်တော်တို့ကဟိုလေဖတ်ဆပ်ပอร์ตတ်မက်ဒီဆင်စီတော်တော်များတယ်ပေါ့နော်များတယ်များတဲ့ခါကျတော့ကျွန်တော်လည်းမကြခဏခေါ်ပြောပွဲတွေတွားတိုင်းတွားတိုင်းမေးခံရတယ်ပေါ့ဆရာဒီဆေးကတော့ကောင်းလားဒီဆေးကတော့မကောင
တကယ်တမ်းပြောရင်ဟိုမရှိမဖြစ်သုံးရတဲ့သဘောမျိုးတော့မဟုတ်ဘူးเนาะကျွန်တော်တို့က supportive ဆိုတဲ့အတိုင်းပို့ပြီးတော့ effective ဖြစ်အောင်เนาะကျွန်တော်တို့ရဲ့ treatment တွေမှာเนาะကုညီပေးပြီးတော့เนาะအသုံးချတဲ့ဆေးတွေကိုလည်းပြန်ပြီး review လုပ်ပြီးတဲ့ခါကျတော့စားတော့ဆိုလို့ရှိရင်တော့ဘယ်စားတွေကကောင်းမလဲเนาะဘယ်စားတွေကတော့တဲအတွက်ပို့ပြီးတော့အကျိုးရှိမလဲเนาะဘယ်ဆေးတွေကတော့เนาะ liver နဲ့ပတ်သက်ပြီးတော့အော်အကျိုးရှိတယ်ဒါလေးတွေပေါ့နော်ဒါလေးတွေကျွန်တော်ပြောချင်တဲ့ရွေးချက်ပါအဲတချို့ဆက်ရတော့ဟိုအသေးစား evidence based ရှိတယ်တချို့အားကြတဲ့ခါကြတော့လေ in general ပေါ့နော်ကျွန်တော်ပြောရတာလေးလေးနည်းရှိတယ်ပေါ့နော်အဲ့တော့ level နဲ့ပတ်သက်ပြီးတော့နည်းနည်းလေးကျွန်တော်ပေါ့နော် knowledge လေးကိုပြန်ပြီး share လုပ်ရမယ်ဆိုရင်ကျွန်တော်တို့ liver ကကျွန်တော်တို့ largest gland ပေါ့နော် receiving juice blood supply ပေါ့နော် blood supply ကကျွန်တော်တို့အဓိကကျူရဲ့ blood supply ပေါ့ဒါလေးကျွန်တော်တို့ပြောချင်တာပေါ့เนาะအဲ့တော့ mainly ကတော့ကျွန်တော်တို့ကเนาะ 20% oxygen rich blood from the hepatic artery 80% nutrient rich blood from portal vein arising from the stomach intestine pancreas and spleen ပေါ့အဲ့တော့ကျွန်တော်ရဲ့ liver က mainly ကတော့ hepatic artery ရတာကနေတယ်ပေါ့เนาะသူက oxygen ပဲသူကလိုချင်တာเนาะအဓိက mainly nutrients ကကျွန်တော်တို့က portal vein နေရ portal vein က portal vein ဆိုပေမဲ့သူက stomach လို intestine ကလာတဲ့အတွက်ကြောင့်မလို့သူမှအဓိက nutrients တွေပါတယ်ပေါ့နော် nutrients တွေပါတယ်ကျွန်တော်စားလိုက်တဲ့အစာတွေတော်တော်များများက portal vein ကနေပြီးတော့ liver ကိုသွားတယ်ပေါ့နော်ဒါလေးကျွန်တော်ပြောချင်တာဒီ over 60% of liver cells are hepatocytes တွေပေါ့နော်အဲ့တော့ hepatocytes တွေကျွန်တော်တို့များတယ်ဒါပေမဲ့ခြား cholangiocytes တွေရှိတယ်နော် connective tissue cells တွေရှိတယ် kaffa cells တွေရှိတယ် hsc cells တွေရှိတယ်အဲ့တော့အဓိကကတော့ hepatocytes တွေ problem ဖြစ်လာလို့ရှိရင်ကျွန်တော်တို့ liver disease တွေကအများအပြားဖြစ်တယ်ပေါ့နော်So hepatocytes are that give the liver ability to perform numerous roles which help maintain the homeostasis and health เนาะအဲ့တော့အဓိကကတော့ကျွန်တော်တို့ဟို liver ရဲ့တာဝန်တွေကိုအဓိကထမ်းဆောင်ပေးနေတာဒီ hepatocytes ကတာဝန်ထမ်းဆောင်နေတယ်အဲ့တော့ဘာတာဝန်တွေကျွန်တော်တို့ထမ်းဆောင်လဲပေါ့เนาะဒါလေးကျွန်တော်ကြည့်ချင်တယ်အဲ့တော့ functional hepatocytes are synthesis of both important serum proteins တွေပေါ့เนาะအဲ့တော့ serum proteins တွေကျွန်တော်ထုတ်ပေးတယ်အဲ့ဒီမှာ albumin တွေကျွန်တော်ပါတယ် carrier proteins တွေပါတယ် coagulation factors တွေပါတယ်many hormonal and growth factors တွေပါတယ်ဗောနော်အဲ့တော့နောက်တစ်ခုကတော့ protection of the bile and its carrier bile acid တွေကျွန်တော်ထုတ်ပေးတယ်ဗောနော်ဒါကတော့ digestion အတွက်ကိုလိုတယ်ဗောနော်နောက် cholesterol တွေကျွန်တော်ထုတ်ပေးတယ် lecithin phospholipid စာတွေကိုကျွန်တော် secretion လုပ်ပေးတယ်ဗောနော်နောက်အဓိကတော့ regulation of the nutrients တွေဗောနော် glucose glycoprotein glycogen lipids cholesterol amino acid အဲ့တော့ကျွန်တော်တို့ liver ကတော်တော်များများကဒီ nutrients နဲ့ sign နေဗောနော်ကျွန်တော်တို့စားလိုက်တဲ့အစာတွေတော်တော်များများကိုသူကနေပြီးတော့ metabolize လုပ်ပြီးတယ်နောက်တစ်ခုကသူတို့ရဲ့ control တို့ storage တို့ဒီနေရာမှာပါတယ်ဗောနော် metabolism and conjugation of the lipophilic compounds for excretion ဗောနော်အဲ့တော့အဓိကတော့ဒါကတော့ကျွန်တော်တို့ကနော်မလိုအပ်တဲ့ဥစ္စာတွေ excretion ban လုပ်တယ်အဲ့ခါမှာ bilirubin တွေ excretion ban လုပ်တယ် anions တွေ excretion cations တွေနဲ့တချို့ drugs တွေဗောနော် metabolism လုပ်ပြီးတဲ့အခါမှာကျွန်တော်ခန္ဓာကိုယ်ကမလိုအပ်တဲ့ဆေးတွေကိုကျွန်တော်ပြန်ထုတ်ပေးတယ်ဗောနော်အဲ့တော့ဒါကကျွန်တော်ဘာကြောင့်ပြောရလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဆေးတွေကနော်တချို့ဆေးတွေကဒီ liver metabolism ကိုကောင်းအောင်လုပ်ပေးတယ် hepatocyte function ကိုကောင်းအောင်လုပ်ပေးတယ်အဲ့လိုကောင်းအောင်လုပ်ပေးရင်းနဲ့ပဲကျွန်တော်ရဲ့နော် supportive အနေနဲ့ပေါ့နော်အကျိုးရှိတာလေးတွေကျွန်တော်တို့ရှိတယ်ပေါ့နော်အဲ့တော့အဓိကပြောမယ်ဆိုလို့ရှိရင် liver က incredibly resilient organ ဆိုတော့တိပြီးတော့ခံနိုင်ရှိတဲ့နော် organ တစ်ခုဖြစ်တယ် has a great capacity to regenerate new cells ပေါ့နော်အဲ့တော့မနေ့ကပဲကျွန်တော်တို့ January တစ်ခုဖတ်တယ်ဖတ်တော့liver regeneration ပေါ့เนาะကျွန်တော်တို့ဖတ်တယ်အဲ့တော့အသေးလေးကပွားလိုက်တာပွားလိုက်တာပွားနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အလုပ်တွေရှုပ်နေရတယ်ပေါ့เนาะအဓိကတော့ဘာလဲဆိုလို့ရှိရင်ခန္ဓာကိုယ်တစ်ခုလုံးမှာ regenerate လုပ်နိုင်တဲ့ power အများဆုံး organ ကိုပြောမယ်ဆိုရင်ကျွန်တော်တို့ liver ကเนาะ organ ကအများဆုံးပါပဲเนาะ now virtually does not have any aging problem ကျွန်တော်တို့အသေးမှာเนาะအများနဲ့နှုတ်ပြုံနေတယ်ပေါ့เนาะအိုးလည်းစားမရှိဘူးအသေးကဘလောက်ပဲအသက်ကြီးကြီးအလုပ်လုပ်နေပုံမှန်တော့လုပ်နေတယ်เนาะတည်တဲ့အထိကျွန်တော်တို့အသေးကပုံမှန်လုပ်နေတယ်ပေါ့เนาะအသေးကအိုသွားလို့เนาะမလုံနိုင်တော့ဘူးဆိုတာမရှိဘူးပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့က regeneration power တိတ်ကောင်းနေတယ်ပွားနိုင်တယ်ပေါ့နော်ပွားလုံးအကြီးလို့ကျွန်တော်တို့ကနော်ဒီအလုပ်တွေကိုအများကြီးလုပ်နိုင်တယ်ဆိုတာဒါလေးပြောချင်တာပါဒါပေမဲ့အဓိကတော့ဒီ liver cells here have go through thousands of complex biochemical reactions to perform its many functions
which create many different conditions that can cause injury to it. အဲ့တော့ကျွန်တော်တို့ကအရင်လဲအလုပ်လုပ်ကြတယ်ပွားတာလဲအရင်များတယ်ပရီဂျန်ရေရှင်းပါဝါလဲကောင်းတယ်ဒီလိုပဲတခုခုပြဿနာဖြစ်ပြီဆိုရင်ကျွန်တော်တို့ကအသေးအထန်ခံရဆုံးပဲဘာပဲဖြစ်ဖြစ်ထိခနဲ့ရှိတယ်လို့ရှင်အသေးကိုသွားထိတယ်ထိခနဲ့ရှိလိုက်အသေးကိုသွားထိတယ်အဲ့တော့မလို့နောက်ကျွန်တော်တို့အသေးရောရရအဖြစ်များတာရင်ဖြစ်ပါတယ် ကျွန်တော် healthy liver ကလူပုံလေးရှိမယ်เนาะချောချောမွေ့မွေ့လေးနဲ့ပျော့ပျော့ပြောင်ပြောင်လေးနဲ့ရှိမယ် fatty liver ဆိုဒီလိုမျိုးဝါဝါလေးဖြစ်သွားတယ်တော့အထက်မှာ fat တွေများလာနည်းနည်းလေး liver လေးကကြီးလာတယ်ပေါ့เนาะအဲဆိုရိုးစစ်ဆိုလို့ရှိရင်တော့အထက်မှာ fibrosis တွေရှိတာတော့เนาะပျောက်တွေထလာတယ်ပေါ့เนาะအဲဆိုရိုးစစ်ကတင်းရပြမာလာတယ်အသေးကမာလာတယ်ကျုံသွားတယ်ကျန်နေပေါ့เนาะဒီအသေးနဲ့ပတ်သက်ပြီးတော့เนาะဒီ malfunction of the liver wrecks all other systems of the body ပေါ့เนาะအဲ့တော့ကျွန်တော်တို့ကခဏခဏပြောတယ်เนาะခန္ဓာကိုယ်မှာနှလုံးကအရင်ရေးကြည့်တယ်နှလုံးကအရင်ကြည့်တယ်ဒါပေမဲ့အသေးနှလုံးအသေးနှလုံးလို့ပြောတယ်ဆိုတာနှလုံးနဲ့အသေးနဲ့ကအတူတူတင်စားပြီးတော့ပြောရတယ်ပေါ့เนาะအဲ့တော့တစ်ခုထိပြီဆိုလို့ရှိရင်ကျန်တာတွေအကုန်လုံးထိတယ်အသေးမကောင်းဘူးဆိုလို့ရှိရင် They can be normal in patients with serious liver disease and abnormal in patients with disease that do not affect the liver. Liver function Liver function ယောဂါတွေစိတ်ဆိုးနေပြီလို့ပြောလို့မရဘူးပေါ့เนาะ။ဘာကြောင့်လဲဆိုတော့တစ်ခါလေးကြားလို့ရှိလို့ရှင်เนาะရှုပ်ထွေးတာတွေကျွန်တော်တို့မှရှိတယ်ပေါ့เนาะ။အဲ့တော့ general category နဲ့ပြောမယ်ဆိုလို့ရှင်เนาะဒီ hepatocellular နဲ့ hepatocyte တွေကိုเนาะ involve ဖြစ်တဲ့ disease တွေပေါ့เนาะ။ cholestasis ဆိုတာကတော့ဒီ bile duct တွေကို involve ဖြစ်တဲ့ disease တွေပေါ့เนาะ။အဲ့ဒါလေးတွေကျွန်တော်တို့အဓိကခွဲလို့ရတယ်ပေါ့။ Zifam, caring for well-being.